ထိုင်းနိုင်ငံတွင်မလာတရနေ့မှစတင်၍နိုင်ငံတကာခီးသွားများအတွက်ကိုရိုနာဗိုင်းရဲ့လိုအပ်ချက်များကိုဖြည့်လျှော့ပေးတော့မယ်လို့ဖေဖော်ဝါရီလ23ရက်တွင်ကိုဗစ် -19 ထိန်းချုပ်ရေးဌာနကထုတ်ပြန်ခဲ့ပါသည်။ရှီလာမှစတင်ကထိုင်းသို့ဝင်ရောက်လာတဲ့ကာဝေးဆေးအပြည့်အဝထုံးနှံထားသောနိုင်ငံတကာခီးသွားများသည့်ဆက်ရောက်ချိန်တွင် RT-PCR စစ်ဆေးမှုကိုသာခံယူရန်လိုအပ်မည်ဖြစ်ကာ၅ရက်အကြာတွင်မိမိဘာသာစစ်ဆေးမှုပြုလုပ်ရန်လိုအပ်မှာဖြစ်ပါသည်။တို့ရရင်နိုင်ငံတော်ခီးသွားများသည့်ထိုင်းနိုင်ငံအတွင်းခီးမသွားမီနှင့်ဟိုတယ်ကွာတွင်ဝင်မီသို့မဟုတ်တက်မှတ်နေရာများတွင်ကွာတွင်ဝင်မီ52နာရီအတွင်း RT-PCR စစ်ဆေးမှုခံရလို့အဆဲဖြစ်ပါတယ်။ဒီနည်းလမ်းဟာကွာတွင်ဝင်ရမှာကုန်ကျစရိတ်တွေချော့ချပါလို့ထိုင်းကိုဗစ်ထိန်းချုပ်ရေးဌာနပြောရေးဆိုခွင့်ရှိသူတို့ဦးကပြောကြပါတယ်။ထို့အပြင်ခြေအခံ application ဖြစ်တဲ့မူချာနာကိုထည့်သွင်းရန်လိုအပ်မည်ဖြစ်ကမိဘသာစစ်ဆေးထားတဲ့အဖြစ်ကိုတင်ပြရန်လိုအပ်နေဦးမည်လို့ပြောကြပါတယ်။ထိုင်းဆိုရသည်မလာတရနေ့မှစတင်ကခီးသွားအမကန်အကျုံးဝင်မှုကိုအမေရိကန်ဒေါ်လာ9000မှဒေါ်လာ2000အထိချော့ချပေးမယ်လို့သိရပါဗျ။ကူးစက်မှုအလွန်များသောအိုမီကရွန်မျိုးကွဲဗိုင်းရပ်ပြန့်နှံ့မှုကြောင့်ဒီဇင်ဘာနဲ့ဇန်နဝါရီတို့တွင်လျှောက်လာများကိုရပ်ဆိုင်းထားပြီးနောက်ထိုင်းသည်ဖေဖော်ဝါရီလတရက်တွင်မိမိ၏တက်စင်ကိုခီးသွားအစီအစဉ်ကိုပြန်လည်စတင်ခဲ့ပါဗျ။တက်စင်ကိုအစီအစဉ်ရကာဝေးဆေးထိုးနှံထားသောပြည်ပခီးသွားများသို့မဟုတ်ကိုဗစ်မှပြန်ကောင်းလာသောပြည်ပခီးသွားများအနေဖြင့်စာရောက်ချိန်တွင်ကူးစက်ခံထားရခြင်းမရှိကြောင်းစစ်ဆေးတွေးရှိမည်ဖြစ်မည်ဆိုပါကထိုင်းနိုင်ငံသို့ဝင်ခွင့်ပြုမည်ဖြစ်ကလွတ်လပ်စွာတွားလောင်ခင်ပြုထားပါဗျ။တို့ရရင်ပြည်ပခီးသွားများသည့် RT-PCR စစ်ဆေးမှုခံရရန်9ရက်မြောက်နေ့တွင်ကြိုတင်နေထိုင်ကားဖြစ်နေထိုင်ရန်လိုအပ်မည်ဖြစ်ကစစ်ဆေးချက်အဖြစ်ကိုစောင့်ဆိုင်းရန်မိမိအခန်းတွင်ရှိနေရမှာဖြစ်ပါသည်။ထိုင်းကိုဗစ်ထိန်းချုပ်ရေးဌာနကဖေဖော်ဝါရီလ23ရက်တွင်ထုတ်ပြန်ခဲ့သောအချက်အလက်များအရခီးသွား3000ကျော်သည်ထိုင်းနိုင်ငံသို့ဝင်ခွင့်လျှောက်ထားကြသည်ဟုသိရပြီးဝင်ခွင့်လျှောက်ထားသူ80ရာခိုင်နှုန်းကိုဝင်ခွင့်ပြုဝေးခဲ့တယ်လို့လည်းသိရပါသည်။ခီးသွားများစုမှာရုရှား၊ဂျာမနီ၊ပြင်သစ်၊ဖီတိန်၊စင်ကာပူဖြစ်ပြီးတကောင်းတို့အဓိကသွားလို့သောနေရာများမှာဘန်ကောက်ဖူကန်နှင့်ချောင်ပူရီတို့ဖြစ်ပါတယ်။ယခုလအစောပိုင်းတွင်ထိုင်းကီးသွားလုပ်ငန်းများကကိုဗစ်စီးကမ်းများကိုချော့ချပေးရန်တောင်းဆိုခဲ့ကြပါတယ်။